အားလုံးပဲမင်္ဂလာပါ Cooking Therapy Channel မှာကြိုဆိုပါရစေ။ဒီနေ့မှာတော့ Elva ကမိုးအေးလေးနဲ့လိုက်ဖက်အောင်ကြာစံဟင်းကအခေါ်ကြာစံချက်လေးချက်ပြသွားမှာဖြစ်ပါတယ်။အရင်ဆုံးကြက်သားရိုး20ကြက်သားလောက်ကိုပြုတ်ပါမယ်။အားရိုးတစ်ထည့်ရပါတယ်နော်။အရိုးများရင်ပိုကောင်းပါတယ်။ Elva ဆိုဒီမှာခြေထောက်ရိုးလေးတွေပါထည့်ထားပါတယ်။ collagen တက်ရအောင်လို့ပါ။နောက်ဓာပြရိုက်ထားတဲ့ဂျင်းလက်တစ်စစ်လောက်နဲ့ကြက်သွန်ဖြူလေးမွှာလောက်ကိုကြက်အရိုးပြုတ်ရည်ထဲမှာထည့်ပါတယ်။ဒါမှသာမွေပြီးအညီနံ့တွေပျောက်မှာပါနော်။သူ့ကိုမီးအေးလေးနဲ့ပဲတနားရီအနည်းဆုံးတည်ထားပေးပါတယ်အချိန်များများပူတည်ရင်ပိုကောင်းပါတယ်နော်ပြီးရင်ပဲချစင်တစ်ထုပ်ကိုရေစိမ်ပါမယ်နိုင်ဝက်လောက်စိမ်ရပါတယ်နောက်ပဲပြားလိပ်အနှဲငယ်ကိုနိုင်ဝက်လောက်ရေစိမ်ပါတယ်ရေစိမ်ပြီးသွားရင်ပဲပြားလိပ်တွေကပွာလာပါလိမ့်မယ်ဒါဆိုသူ့ကိုလက်တစ်စစ်လောက်စိုက်လေးတွေညှပ်ပေးပါတယ်ပဲပြားနဲ့ပြုတ်လုပ်ထားတော့ protein တက်ကျွဲဝပြီး iron နဲ့ calcium တက်လည်းပါပါတယ်ဒါကတော့ပဲနဲ့ပြုတ်လုပ်ထားတဲ့တောင်မန်တူပါသူ့ကိုလည်းရေစိမ်ပေးပါတယ်ပွာလာပြီဆိုရင်အနီရော်ဆိုင်လေးတွေညှပ်ပေးပါတယ်ဒါဆိုပြုတ်စားလို့ရပါပြီနော်နောက်တစ်ခုကတော့မိုး6ပါကျွတ်နှစ်ရွက်လို့လည်းခေါ်ပါတယ်သူ့ကိုလည်းရေနိုင်ဝက်လောက်စိမ်ပြီးမာနေတဲ့နေရာလေးတွေကိုညှက်ထုတ်ပါတယ်ဒါကပြုတ်ရင်စားမကောင်းလို့ပါနော်သူ့ကို Elva ကတော့အချောင်းလေးတွေညှပ်ပေးပါတယ်သူက protein နဲ့ fiber ဓာတ်ပြေဝပြီးနှလုံးရောဂါရှိတဲ့လူတွေအတွက်ဆိုတော်တော်လေးကောင်းပါတယ်နော် cholesterol ချပေးပြီးသွေးကြောလေးတွေကိုချဲပေးပါတယ်ဒါလေးကတော့ပန်းချောက်လို့ခေါ်ပါတယ်နိုင်ဝက်လောက်ရေစိမ်ပြီးဒီလိုလေးပွာလာပြီဆိုရင်တော့သူ့ကိုခလဲကနေညှက်လို့ရပါပြီဒါကတော့ပဲနဲ့ပြုတ်လုပ်ထားတဲ့အသားတူပါရေခဏတာစိမ်ပေးရပါတယ်သူ့ကိုလည်းပွာလာပြီဆိုအနေတော်ဆိုင်လေးတွေညှက်ပေးပါတယ်သားတုကရေရမ်းစုပ်ပါတယ်အဲ့တော့ပြန်ပြီးတော့ Elva ကတော့စိန်ထားတဲ့ရေတွေကိုပြန်ညှစ်ထုတ်ပါတယ်သူကတသက်လွတ်စားသူများတော်တော်ကြိုက်ပါတယ်နော်အစိမ်းကြော်ထဲမှာလည်းကြော်စားရင်တော်တော်စားကောင်းပါတယ်နောက်ကြက်သားစီသက်ဖို့ကြက်သားတုံးပါတယ်အဲထဲကိုစားလက်ဖေးစွန်းတဝက်ကြက်သားမုံလက်ဖေးစွန်းတဝက်ထည့်ပြီးတေချာနေပေးပါတယ်နောက်ကြက်သွန်နီနှလုံးကိုစီသက်ဖို့ပပလီးပါတယ်ပြီးရင်စီတက်ဖို့စီထမင်းစားစုံနှစုံအပူပေးပါတယ်စီပူလာပြီဆိုရင်လီးထားတဲ့ကြက်သွန်နီနှလုံးကိုထည့်ကြော်တယ်ကြက်သွန်လေးတွေကြက်လာပြီဆိုရင်နေထားတဲ့ကြက်သားတုံးလေးတွေကိုထည့်ကြော်ပါမယ်ဒီလိုကြာစံချက်မှာကြက်သားတုံးမှာထည့်ပြီးစီတက်ပေးတဲ့အတွက်ကြာစံချက်လေးကအသားပါပြီးပူစားကောင်းပါတယ်နော်ကြက်သားလေးတွေဆူဆူလေးနဲ့ကြက်လာပြီဆိုရင်တော့မီးပိတ်ပြီးငရုတ်သီးအစိမ်းမုံလက်ဖေးစွန်းတစွန်းထည့်ပါတယ်ဒီနေရာမှာငရုတ်သီးမုတ်ကတူးတက်လို့မီးပိတ်ပြီးမှသာထည့်ပါနော်ဒါဆိုကြက်သားစီတက်ထားတာရပါပြီတနားကြာပြီးနောက်ကြက်အယိုးပြုတ်ရည်ကလည်းအယောင်လေးပြောင်းလာပြီးအရသာတော်တော်ထွက်လာပါပြီအယိုးမျိုးစုံကိုထည့်ပြုတ်ထားတော့ချိုးနေတာပါပဲနော်ဒီမှာအယိုးနဲ့အဖတ်တွေကိုခတ်ထုတ်ပါတယ်အရေးကြီးပဲယူပါတယ်ပြီးရင်ဒါဆိုအဖတ်တွေထည့်ပြုတ်လို့ရပါပြီခုနကစိမ်မီးညှက်ထားတာတွေအားလုံးကိုဒီကြက်ပြုတ်ရည်ထဲမှာထည့်ပြုတ်ပါမယ်အသားတုကလွဲလို့ပါနော်ဘာကြောင့်လဲဆိုတော့အသားတုကအကြာကြီးပြုတ်ရင်ပြုတ်ပြီးစားမကောင်းတော့လို့ပါအရသာအတွက်ငမြိုင်ထမင်းစားစွန်း၄စွန်းထည့်ပါတယ်။ကြက်သားမုတ်ထမင်းစားစွန်းတစ်စွန်းထည့်ပါတယ်။ငရုတ်ကောင်းထမင်းစားစွန်းတစ်ဝက်ထည့်ပါတယ်။အပေါ်မှာတက်လာတဲ့အမဲဖတ်လေးတွေကိုလည်းဆဲထုတ်ပေးပါတယ်။ပြီးရင်နိုင်ဝက်လောက်အဖုံးအုပ်ပြီးတည်ထားပါတယ်။နိုင်ဝက်ကြာပြီးနောက်အသားထုကိုထည့်ပါတယ်။အသားထုကတော့ခဏလောက်ပဲတည်စရာလိုပါတယ်နော်ပြီးရင်ကြာစံထည့်လို့ရပါပြီနော်စိမ်ထားတဲ့ကြာစံလေးတွေကိုရေစစ်ပြီးဟင်းကားထဲထည့်ပါတယ်
နောက်10မိနစ်လောက်မီးအေးလေးနဲ့ပဲတည်ပေးပါတယ်ပြီးရင်ကြက်သားစီသက်ထားတာကိုထည့်ပါတယ်နော်စီသက်ပြီးရင်တော့ကြာစံချက်ကအယောင်အနီရောင်လေးတန်းပြီးလှသွားပါတယ်အရန်လဲမွေးလာပါမယ်နော်အဗာကတော့ချက်နေရင်တော်တော်ပိုက်စားလာပါပြီအရသာကတော့ကိုလိုထပ်ပြင်လို့ရပါတယ်အဗာကဒီမှာမီးလိုက်တော့နည်းနည်းပေါ့နေလို့ငပြရေးထမင်းစားစွန်းတစ်စွန်းထပ်ထည့်ပါတယ်ဒါဆိုရင်စုံစုံလင်းလင်းနဲ့ချက်ထားတဲ့ကြာစံချက်တို့ရပါပြီနော်ကဲအဲ့ဒါဆိုပွဲပြင်ပါတော့မယ်အရင်ဆုံးကြာစံဟင်းကားကိုထည့်မယ်အဗာကတော့အရေးများများကြိုက်တော့အရေးများများလေးထည့်စားပါတယ်ပြီးရင်ငဖယ်လေးတွေထည့်စားပါမယ်ငုံလေးတွေလည်းပါပါတယ်မရှိရင်တော့ကြုတ်လည်းရပါတယ်နော်ကြက်သွန်နီအနှဲငယ်လေးထည့်ပါတယ်အချင်းကြိုက်တော့တံပြာသီးကတစ်ချမ်းအဆက်မပါမဖြစ်ဆိုတော့ငရုတ်သီးမုတ်နန်းနန်းပင်လည်းအနှဲငယ်ဖြူပါတယ်ဒါဆိုပြည့်စုံတဲ့ကြာစံဟင်းကားပူပူလေးတစ်ခွက်သုံးဆောင်လို့ရပါပြီနော်မိုးအေးလေးနဲ့ဆိုတော့ကြာစံဟင်းကားလေးကလည်းပူပူလေးနဲ့ချင်းငန်းဆက်လေးဆိုတော့အရန်လိုက်ဖက်ပါတယ်အဲ့တော့အားလုံးကိုလည်းလှူစားကြည့်စေချင်ပါတယ်။သုံးတိကြည့်ပေးတဲ့အတွက် thank you ပါဒီဗီဒီယိုလေးကိုကြိုက်တယ်ဆို like and follow လုပ်ဖို့မမေ့ပါနဲ့နော်။နောက်ဗီဒီယိုတွေမှာလည်းထပ်တွေ့ပါမယ်နော်။